မိုးမောင်းတဲ့လူကြီးရှားကဒီစင်လုံးတောင်းတာမှာတက်ဆွေးထားတဲ့စင်လုံးကဘာပေါ့နော်အဲ့ကမနေ့ကနေဝန်တိုက်တယ်ဒီနေ့အေဘီလာဒီနေ့ပေါ့နော်မနေ့ခုနှစ်နာရီခွဲအချိန်မှာ PC တိုက်တိုက်လို့ရပါပြီဒီကအာပြင်ထန်တယ်မနေ့ကကျွန်တော်တို့ဝန်တိုက်တာနဲ့တို့ကတော့လေချောင်းနဲ့တိုက်ခိုက်တာဘယ်လိုချင်းပေါင်းမှမမှန်တော့ဘူးတော်တော်များများပြင်းပြင်းထန်ထန်လေချောင်းနဲ့တိုက်တာရှိပါတယ်ဒီမနေ့တိုက်ရတော့လေချောင်းလာတယ်ငါကြားပါတယ်အခုညနေတော့တော့ရောက်ပြီပေါ့လေတော့ဒါဒီနေ့ကထပ်ထူးတာတော့မစားတည်ရပါဘူးတို့တော့လေပြောချတဲ့ခန်းကုန်းဖြစ်ပါတယ်ဝင်ရတုံးလိုက်တဲ့ရုံရုံစားနေအဲ့ဒီအစင်းလုံးကပါရယ်လူကြီးနဲ့ဒီပုံမော်ပေါ့နော်ဘုံမောက်ရှားကတောင်ကုန်းမှာပြီးထားတဲ့ခန်းဖြစ်ပါတယ်ဆိုတော့အဲ့ဒီလမ်းမှာကိုတင်ချုပ်ထားတဲ့အခါနဲ့ဖြစ်ပါတယ်။နောက်ကောကျွန်တော်တို့ဒီမကြရံဘက်ကိုချင်းချောက်တာပေါ့နော်။အဲတို့ဒီလက်နက်ကြီးနဲ့ရန်တမ်းဖြစ်တဲ့အခါနဲ့ဖြစ်ပါတယ်။ဒါကြောင့်တို့အရေးကြီးတဲ့နေရာဖြစ်ပါတယ်။အဲ့ဒါလေးကတော့နေပြည်တော်ချင်းနဲ့ဒီအဲ့တော့ကျွန်တော်ဘာမှမရဘူးနော်။ဟိုတစ္ဆရာဟိုချစ်တမ်းအဖွဲ့ကြီးလည်းတင်းတိုက်လို့ရပြီဆိုတဲ့နောက်ပဲကျွန်တော်တို့ကအကြောင်းကြားတာရှိပါတယ်။ကျန်တဲ့ချက်လက်တွေပါမှမရသေးဘူး။